အိန္ဒိယမြို့သမီးလီမာ1,00,000ဒေါ်လာ3,000ကျော်ရရှိနေတဲ့မြန်မာမြို့သမီးအသင်းရဲ့တိုက်စစ်မှုဝင်သိက္ခာထွန်းရဲ့ချောင်းကိုတင်ဆက်ပေးကြပါမယ်။လက်ရှိချိန်မှာကျင်းပနေတဲ့2024-2025အိန္ဒိယမြို့သမီးဘောလုံးပြိုင်ပွဲကိုအိုရှိဒါသင်းနဲ့ဒဝင်ရောက်ယှဉ်ပြိုင်နေတဲ့မြန်မာမြို့သမီးအသင်းရဲ့အဓိကတိုက်စစ်မှုဝင်သိက္ခာထွန်းရဲ့1,00,000ဝင်ငွေဟာအမေရိကန်ဒေါ်လာ3,000ကျော်ရရှိနေတ
ဒီကနေ့ဝင်သိကီတွန်းအတွက်တလာလောက်ခလာစာဝင်ငွေအမေရိကန်ဒေါ်လာ3000ကျော်မြန်မာကျပ်ငွေ7သိန်း130ကျော်ကိုပေးချေနေရတယ်လို့ဝင်သိကီထုံးနဲ့ယင်းဤတဲ့အတိုင်းဝိုင်းထိုင်မှာသိရှိရပါတယ်တိုက်စစ်မှုဝင်သိကီတွန်းရရှိတဲ့ဝင်ငွေဟာအသင်းကနေပေးချေတဲ့ပုံမှန်လာစာလောက်ခဝင်ငွေဖြစ်ပြီးတော့ဘောနပ်စုချင်းငွေပါဝင်ခြင်းမရှိသေးပဲဘောနပ်စုချင်းငွေပါထည့်သွင်းတစ်ချက်ခဲ့နော်မြန်မာ
ngwe 330 jaw ya shi ni de tai sit mu win thingi thon a myama myo thami ka sa da ma rei de ma la sa kaung song ka sa da ma phit yat ti ne pi do thai li ma twa yauk ka sa nei ja de lwin mo aw tan pai chok ko ko i so ne aung kaung man no ya shi de la sa rei the ta lon ni de lo le ti shi ya ba de တိုက်စစ်မှုဝင်သိမ့်ကီတုံးဟာ2021-2022ဘောလုံးရာသီတွေကအိန္ဒိယမြို့သမီးလိကလပ်ဂူကိုလန်ကီယာလာအသင်းကိုပြောင်းရွှေ့ခဲ့ပြီးအသင်းနဲ့တူအောင်မြင်မှုတွေရရှိခဲ့မှုတဲ့ကစားသမားတက်ဦးဖြစ်ပါတယ်။2020-2023ဘောလုံးရာသီမှာလည်းလော့အဖေအသင်းကိုထပ်မံပြောင်းရွှေ့သွားခဲ့ပြီးရာသီပြီးဆုံးချိန်မှာအိန္ဒိယမြို့သမီးလိချန်ပီယံဆူပလာနဲ့တွင်ကို52ခုထိရရှိအောင်ဆွမ်းဆောင်ပေးနိုင်ခဲ့ပါတယ်။အဲဒီနောက်ပိုင်းမှာတော့ဝင်သိမ့်ကီတုံးဟာထိုင်းမြို့သမီးလိကလပ်Asia Scholar အသင်းကိုပြောင်းရွှေ့သွားခဲ့ပြီးတော့အခုနှစ်ရာသီမှာအိန္ဒိယမြို့သမီးလိချန်ပီယံဆူပလာကိုရယူဖို့ယူရထားတဲ့ Oshida အသင်းကတလလောက်ခလာစာအမေရိကန်ဒေါ်လာ3000ကျော်ပေးချေပြီးတိုက်စစ်မှုဝင်သိမ့်ကီထုံးကိုခေါ်ယူခဲ့တာဖြစ်ပါတယ်။လက်ရှိချိန်မှာကျင်းပပြီးလုပ်နေတဲ့2023-2024အိန္ဒိယမြို့သမီးလိပြိုင်ပွဲမှာတိုက်စစ်မှုဝင်သိမ့်ကီထုံးရဲ့ Oshida အသင်းကပွဲစဉ်နှစ်ပွဲရှင်ပြိုင်ကစားပြီးချိန်မှာရမှတ်6မှတ်ရရှိထားပြီးအမှတ်ပေးဆရာရဲ့အစင်းနဲ့နေရာမှာယက်တီနေသလိုတိုက်စစ်မှုဝင်သိကီထွန်းကလည်းအိုရှိဒါအသင်းတို့တွင်ကိုနှစ်ကိုရရှိအောင်ဆွမ်းဆောင်ပေးထားပါဗျ။ဒါအပြင်ထပ်မံသိရှိရတဲ့သတင်းတွေအရဇန်နဝါရီလပြောင်းရွှေ့ကာလမှာချန်ပီယံဆူဖလားကိုရည်မှန်းထားတဲ့အိုရှိဒါအသင်းနေနဲ့လူအင်အားထပ်မံဖြစ်တင်းတဲ့အနေနဲ့မြန်မာမျိုးသမီးတင်းကကစားသမားတဦးကိုထပ်မံခေါ်ယူနိုင်ဖို့စီစဉ်နေတယ်လို့လည်းသိရှိရပါဗျ။အခုတင်ဆက်ပေးခဲ့တာကတော့အိန္ဒိယမျိုးသမီးလီမာတလလောက်ခလားစာဝင်ငွေအမေရိကန်ဒေါ်လာ3000ကျော်ရရှိနေတဲ့မြန်မာမျိုးသမီးသင်းရဲ့တိုက်စစ်မှုဝင်သိမ့်ကီထွန်းရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။